ဆရာကြီးနန္ဒာရဲ့တန်နဲ့တွေ့ဤစာအုပ်ကိုဖတ်ရှုခွင့်ပြုပါရင်ဆရာကြီးနန္ဒာနဲ့သက်ဆိုင်သူများအားလုံးထံမှခွင့်တောင်းလိုက်ပါတယ်ရှင်။အပိုင်း78 44ခုနှစ်အနောင်9ခုနှစ်အစံအတာတကြံမကြမီ3လရဲ့အလိုတွင်မောင်စုသည်အခုအိမ်သို့အကြေမှပြန်ရောက်ခဲ့လေသည်။တကြံကာရင်း၌တတရင်လုံးလုံးငပြိုးနေသူဥပုံဆောင်ပြီးမှအခါလုံး၄-၅ရက်မှမန်လေသို့ပြန်ရန်နှုတ်ဆက်ထွက်ခွာသွားလေသည်။ဤကားရင်းရက်တတပတ်အချိန်မှမြင်လိုက်ရသောမောင်စုကိုမောင်ညိုစိတ်ကျေနပ်မိသည်စိတ်ချမိ၏။မောင်ညိုတွင်အလောက်ကိုင်းအတွက်တစ်မျိုးအိမ်ရှင်မမိမ့်မသူမဲ့သောအိမ်တောင်မလုံးမလဲကတတန်နှင့်နေဝင်နေထွက်မနာမနေအလောက်လုံးရင်ဖြင့်တစ်ကိုယ်လုံးမဲပြီးထွားချိုင်းချန်တန်နေသည်အသက်30သို့တည်၍ကန့်နေသောမောင်ညို့နှစ်ဖူးပြင်တွင်အရေချောင်း3-4ချောင်းထင်းနေပြီပဖုံးကျင်ဆွယ်တို့လည်းနှုတ်ပဲမနိုင်ချမ်းပြစ်လာ၏မြက်တောင်ကြီးတွေကော့၍နေဘူးမရှောင်မိုးရမရှောင်လေရင်နေပြင်ထွက်နေသောမျက်လုံးတွေလည်းကြည်တလောင်မှိတ်ဆက်နေသည်နှာထောင်းမပန်မဲထားသောနရွက်စုံမှမွေးနူကလေးတွေဖြားထွက်မိထိတ်မှလည်းမိမွေးတို့လေးတွေသုံးပင်ပေါက်နေ၏လက်သည်ကြီးတင်းတင်းဆုပ်လိုက်လေလက်စစ်တွေလက်ပခုံးတွေတွင်ချွေးပေါက်ကလေးများတီးနေသောအမွေးမဲကလေးတွေထောင်းနေတတ်သည်ရေအုပ်ကြီးထွားတလုံးကြီးတင်း၍လက်မွေးချင်းမွေးဆုံဆုံလင်းလင်းနှင့်လူချမ်းလူမာလူထောင်ကြီးဖြစ်နေလေပြီထိုမောင်ညို့ရှင်မှာသူထက်အရင်နှိမ့်နှိမ့်အသားလက်လက်ညီကအလှပိုးနေတော်သည်မောင်စုံမှာလည်းလူမွေးလူထောင်ဆုံလင်းလာပြီဆိုလင်းလာလာပါပါခန့်ခန့်ညာညာရှိအောင်ဆုံလင်းခြင်းဖြစ်သည်ထွားရောင်ရောင်ကိုယ်လုံးမှာတောင့်တင်းနှဲ့ပြောင်း၏ခါတိန်ရင်ကျဲနှင့်အမောင်းတန်တန်ညီကလေးသည်အကိုကြီးသဘောကျလှိမြန်ဖြက်လက်လာသည်လက်ယုံကလေးတွေတင်း၍ဘားကလေးတွေဖောင်းဝင်လာပါသည်အခြေလေးကိုရှူးလာခဲ့ရသောအညာသားကလေးမှာအသားရောင်ပင်ပြောင်းစင်းလာပြီဟုမောင်ညိုထင်သည်အခြေတို့တတ်တီကြောင့်မောင်စုအသားလက်ပြီးရင်းဆဆပူဖြစ်လာသည်ဆိုလျှင်မောင်စုမျက်နှာထားမှာလည်းရခင်ကားနှင့်မတူတမူထူးခြားလာသည်ဟုလည်းပြောရခြင်းမည်။မောင်စုမှာအကြေတွင်နှစ်ခါလဲသာသာနေခဲ့ရသည့်အတွင်း၌အချိန်ကိုအလားအသာမပြုံးတီးခဲ့ပြီးမျက်လုံးအကြည့်ပင်မတူအောင်ခတ်ထဲတဲ့တင်းတင်းဖြစ်လာ၏။နှကမ်းမွေးကလေးရေးရေးထင်နေသည့်ပါးစပ်ကလေးမှလည်းမတင်းတင်းမပွင့်တပွင့်ဆေးထားခြင်းဖြင့်မျက်နှာသားတသွင်လုံးကိုအမှုရာပြောင်းစေခဲ့သည်။ယခုမောင်စုမှာရခင်မောင်စုမဟုတ်တော့ပြီ။နုနဲ့နွေနှောင်းသောမင်းတွေစားတင်းတောင်တီတန့်သောတိမ်ကိုအာမရာစရန်ဖော်ပြနိုင်လေပြီဟုတ်ပါသည်ငါဆိုလူသည်ဖြင့်အောင်အခြေတို့တတ်သည်ဖြင့်ဖန်ဆင်းလွှတ်လိုက်ပေသည်အခြေချောင်းပြောသည်များတွင်လည်းလိုက်လံဖူးမြော်ခဲ့ရသည်များဇေဒီပထိုးတို့၏တမိုင်းစူစူမှလွဲလင်ပျော်သည်နှဲ့သည်အချင်းရာစိုးစီများမပါပေအခြေ၌ကလာမင်းတကိုးထူနေပုံအခြေသားတွေကလာကြောက်ရပုံပစ္စည်းမတ်ပုံကလာမင်းဖောက်သောရန်ကုန်မှပြည်သွားမြေထားလမ်းတစ်လျှောက်သုံးလေးကောက်ဆုံဆန်ခဲ့ရပုံရန်ကုန်မြို့ကလေးမှာကလားလက်တွင်ကြီးကျယ်စီကားမြေအရေးရန်ကိုပြနေပုံစသောတည်င်းတွေသာဖြစ်ရာနောက်ဆုံးအကူအားပြန်ရန်နှုတ်ဆက်စဉ်မောင်ညိုကငါညီလမ်းမယ်တတိနေသွားကွယ်နော်ဟုမောင်စိုးပြန်ရမည်မှာငနောင်တို့ခြေလမ်းကျဲသောအရက်ကိုဖြတ်သွားရမည်အတွက်စိုးရင်သောကြောင့်တယောက်တည်းခီးသွားပေါ်မရှိရင်ငပြို့ခေါ်သွားလေဟုထဲ့သည်တွင်အကြုံမဲပါသားပဲအဖို့ဟုလွဲထားသောဓာတ်ကိုပုတ်ပြရင်အကြေမဲအခုဓာတ်စရာပစင်းဆက်ကိန်းနဲ့သွားတွေ့ခဲ့သလေဟုသွားကလေးတွေဖွေးကနေလက်သွားအောင်ပြသွားသည်ထိအကိုကြီးမာညိအားအထင်ကြီးခြေနဲ့နေရခဲ့ရတော်သည်မောင်ညိုမြင်လိုက်ရသောယခုမောင်စုမှာယခင်မောင်စုမဟုတ်တော့သည်ကဧကံမှန်ပါပဲမမြင်နိုင်သောမောင်စုမှာကရခင်မောင်စုပင်ဖြစ်နေပါသေး၏မောင်စုသည်အောက်မြမပြင်အင်္ဂလိပ်နယ်တွင်နှစ်ခါလေလုံးလုံးသွားလာလဲပတ်နေရင်ဖြင့်စိတ်ကိုပြုပြင်လူကိုတစ်လွင်လာနိုင်ခဲ့တော်လဲချစ်ချမ်းဝပြီးနလမထူနိုင်သောသူ့စိတ်ကိုမူသူမပြင်းနိုင်ခဲ့ရှာအသက်ပြင်းလိုက်ပြီးသဘောကြည်လာနိုင်ပါ၏စိတ်နိုင်လာပါ၏သူသည်တစုံတရာကိုပယ်ပယ်နေနေမုံမုံရီရီပြုဆောင်နိုင်စွမ်းအောင်နှလုံးရင်လက်ရုံးရီတိုးပွားခဲ့သောအခိုက်အတန့်၌တစ်ဖက်ကအသေးနာကိုမူကားကုစား၍မရနိုင်ခဲ့သေးပါပဲ
ထို့ပေါ်တွင်နေပြည်တော်စီဝင်မှမောင်လုံးနှင့်သွားတွေ့ရသောကြောင့်ခင်မုံတရင်ကိုကြားမိခဲ့သည်မောင်စွန်းမှာယူကျုံမရဝန်းထဲလာသည်သို့တော်ပြည်သူများမတန်နိုင်ပေမန်လဲရောက်တာတုတ်ချေတင်ခဲ့ရှာ၏မန်လဲရောက်ပြီးသူ့အိမ်ရာချမ်းမြေကိုစိတ်ပြန်ဝင်စားမိလင်ခင်မုံအာမေ့ပြင်နိုင်မည်ဟုမျှော်လင့်မိ၏နကလည်းလုံးလုံးရည်မြင်မတူရသွားနေလျက်ကပင်မမိတ်နိုင်သောခင်မုံအားသူအဘယ်နည်းဖြင့်ယခုမိပြောင်းအောင်လုပ်နိုင်အံ့နီဝါဇူလဇန်းလင်မင်းမောင်ဆိုသည်ယမန်တကာကပေါင်လုံးထဲတပင်အသွာကင်းဦးမှစရဲချသည်ဟုကြားခဲ့ရပြီးနောက်တစုံတရာသောအကြံဖြင့်ဘဘဲဘိုတို့လက်လွတ်စပယ်အလဲလာသဟန်ရောက်သွားခဲ့တော်၏ဘဘဲဇာလင်များမှာမောင်စုမလာစဘူးထူးထူးခြားခြားအလဲရောက်လာသည့်ကိစ္စရင်းကိုမပြောဘဲတိထာနေကြတော့လေမောင်စုစိတ်မကောင်းမည်ဆိုသောကြောင့်ခင်မုံကြောင့်ဆက်၍ပင်မပြောပေမောင်စုတွင်သူကစပြီးစကားတောင်းရန်ခန့်နေတော်သည်သုံးလျက်နေမီပြီးမှစကားဝယ်ခံကအကြောင်းစကြသည်သို့သောထူးထူးထွေထွေမပြောပေဒုဒရင်မောင်လုံးနယ်ဖို့ပါတဲ့အခောက်ပဲရောက်တယ်ဒင်းကလေးလိမ့်မရှာပါပေတယ်အပြောဆိုအင်တန်ပြီနေတာပဲဒါပေသည်ဒီနောက်ကြရတာကတော့အဲ့ဒီတကြမောင်မောင်မမစကားပြောအင်တန်ဆက်သေးဆိုပဲဒီကဈေးရောက်သွားတဲ့ဈေးတယ်မှန်သမျှအတူမှသိရင်ကြောင့်အကောင့်မပြောဘူးဟုတော်မိုးသူချမ်းမှကြပြီအေးလေဒါပေသည်သိရင်ဘဲလောက်ပဲသိရင်လင်သိရင်ရောက်ခမမန်တက်နေနေကြံ့ကြံ့မမနဲ့နောက်တုန်းကထက်တောင်းအသာရေတို့ပြီးလာလာတဲ့ခန့်လာတဲ့ကြာရရင်ပဲဒင်းဘဝဒင်းပြောနိုင်တကောလို့စိတ်ဖြေနိုင်တာပဲဒင်းမိဘကရောဒင်းကိုစကားတော်ဆက်မပြောဘူးတဲ့ဟဲ့ဟုပြောသည်ပင်ဥယင်ကမူမောင်စုအားဒီပြင်လူပစာပြော့ကွယ်ဟောဒီကကြုတ်တူလေးရိုးလွန်းတာပဲကြုတ်မခံကြည့်တာဟုတခါမကအောင်းလို့အမရဆိုဘူးသည်မောင်စုမှာကင်းဦးရင်စရဲချရင်ခင်မုံနှင့်အဘဲကဲ့သို့တွေ့နိုင်ပါအံ့နီအဘဲအဆက်အသွယ်နှင့်တွေ့အောင်ဖန်တီးယူရမည်နီခင်မုံကသူ့အားအတွေ့ခံခြင်းမမီလောအတွေ့ခံရပါမည်လောဟုအမျိုးမျိုးတွေးလျက်အကြံမျိုးစုံထုတ်နေလေသည်စီရောင်းတဲ့စီးတဲ့ရောင်းပဲဆောင်သွားရကောင်းနုနုအိုးရောင်းတဲ့ဥတဲ့ရောင်းပဲရုပ်ပြတ်သွားရဟန်နုနုအမျိုးမျိုးအကြံအိုက်လျက်သာအချိန်ကုန်စပြူသည်ထန်းတွင်သူနှစ်ခေါက်ခန့်မရမလဲရောက်ခဲ့တော့လေဒေါ်မိုးသူထံမှသတင်းကြပြင်၎င်းရွာခန့်တွင်တူးစာနှူးစာထံမှ၎င်းမေဇံတိခေါက်ခြင်းဖြင့်ခင်မုံတို့အိမ်ကြီးအနီးပါရောက်ခဲ့အိမ်ဝိုင်းချင်းနှင့်တာခင်းကိုတိမှန်ပြီးနောက်အောင်တိအောင်တဲ့ဖြင့်ပြန်ခဲ့ရလေသည်ခင်ဦးကထန်းတွင်ထက်ရွာကြီး၍ထန်းတွင်ထက်လည်းစီစီကားကားရှိ၏ဒူးမြောင်းစဲစုံစဲစံစည်းတဲ့တို့လည်းအယောက်သွက်လာ၏နေရင်ထိုင်တာလဲသာပါပေ၏သို့သောငဆုစိမ့်မှာထန်းနှင်းတို့သာရောက်နေသည်ထိုခိုက်ခင်သွဲနှင့်မျက်နှာကြောမတည့်နိုင်သေးပေတိတိသာသာကြီးကရောက်ကစားဖြစ်နေခြင်းမဟုတ်ပါအနေတိုင်းပြောဆိုကြမ်းတမ်းသည်ရိုင်းသည်ဟုမောင်စုအယူရှိသောခင်သွဲအားသူလန့်လဲလန့်သည်ခင်သွဲကလည်းမောင်စုမှာမောင်ညိုနှင့်မတူသောအချက်တစ်ခုတည်းဖြင့်ပင်မကြည်ညိုသည့်အပေါ်အေးဆက်ဆက်အမှုရာကိုလည်းသဘောမချပေတခါကစကားလဲဆက်ပြီးမပြောမိပဲခင်သွဲနေနှစ်ယောက်တည်းအိမ်ရှိပြန်မှာစုံမိခိုင်ခင်သွဲကကိုရင်စုံကိုရင်စုံညကပြောတဲ့မှတ်မုံဆိုတာနဲ့တော့နဲ့ကြိုက်ဖို့တဲ့ဟုတ်စားဟူမေးသည်စင်းစစ်ခင်သွဲလိုပြူဖားပါကမိမြခင်ဝင်သည့်လူပြူမမကမစို့မိရမည်စကားမဟုတ်ဟုမောင်စုံထင်တော့လဲခင်သွဲမှာဒီစည်းကမ်းတွေကိုနားမလဲဂီယူလည်းမဆိုင်တဲ့ဖြင့်မေးချင်းဖြစ်သည်မောင်စုံရင်အန်တန်တန်ဖြစ်သွားရင်ဟေးဟုရှက်ကိုရှက်ကံဝင်ခံမတိဒါပဲတော်တို့တဲတဲ့တက်တူးပစားဆိုလားအဲ့ဒီဘုရားတိတွင်ပွဲတော်ကလေးကကိုညိုကြီးတောင်ပြောဘူးသည်ဟုဆိုကတော်ညံ့သားကိုတော်ရဲ့ညံမှန်ကျုံဟောတော်ကလေးကတိဒါပဲအဲ့ဒါလဲကိုညိုပြောဘူးတာပဲဒီနေ့ငနောင်နောက်ပါလိမ့်မနော်လို့မိရင်ရှက်ရပြောသည်ပြောပြီးတော်ကိုတော်ကိုသတိမပေးဘူးလားတော်ရဲ့ပေးပါအဆိုကစကားတို့ဖြင့်ပြက်ပြက်ပြန်ပြောလိုက်သည်ကိုဆွေနာနာကြည့်ရင်ပေးလဲမစားအကျိုးရှိမှလိုက်ရဟိုကနေသာဒီလိုဖြစ်စမ်းသူတကလည်းအပါခံမသိလားဘာသည့်တိုင်အောင်ခုလိုစိတ်စင်းစင်းရဲရဲကြက်ကြက်တီးတီးထားမှသိရင်ညိနေမသိလား
တကားတဲ့တော့လူယူလာပြီးဝင်းရှောက်လေးလေးမှန်သမျှနှောက်ရှက်ရန်ကောလို့တင့်တာနဲ့ငုံငုံစင်ပြင်းပါစင်ငယ်မှမှုမှမဟုတ်ပါဘူးတော့ကိုညိုကြီးမပြောပါနဲ့ကျွန်းသားလေးတော်တို့လိုယောက်ျားဆိုတော့လိုသွားကလေးဖြဲတယ်ပြီးဘောကြောလုံးနေပါမဟုတ်ပါဟုမောင်စုမြင်လာကြီးနီးရဲလာသည်ကိုတီလဲကတမင်အာရပါရဆက်လက်၍ဟုတ်တယ်တော်တော်လိုလူမျိုးရဲစားတနာဖြစ်ရတာဗဇာအကြောင်းထူမတုံတော့အကျွန်းတို့ရောဖြစ်မခံပါဘူးတော့ဖြစ်ချင်းဖြင့်အကိုညိုကြီးတို့လိုယောက်ျားမျိုးမှဟုသူကိုယ်တိုင်ကြောကလေးစိတ်သွားတော့မှအကဲခန့်ရင်ကိုင်းစုံကိုင်းစုံဟိုစီသွားပါလားဒီနိုအိမ်ပြကြီးတဲ့ဝင်တဲ့ပြီးမက်မုံကိုဆွဲထုတ်ချေပါလားတော့ရဲ့ဟုအဆုံးသက်၍ပြောချလိုက်လေသည်အပြောခံရစဉ်ကမောင်စုသည်ဒေါ်သာလက်ထွက်ရှက်လဲရှက်လာတော့လေခေါင်းကိုပြီးငြိမ်ခံခဲ့၏ယခုတော့ခင်သွယ်ပြောသလိုလှုပ်ရဲမှပဲတွေ့နိုင်တော့မလို့ဖြစ်နေသောကြောင့်ထိုကြံကိုအကောင်ဒရက်ဖို့ရင်အိမ်အဖီရက်ကန်းစဉ်တွင်တင်ပလွဲထိုင်စဉ်းစားနေခိုင်းဆောင်ရဲရန်လုံးနှင်ချီတွေကိုပွေဝင်လာတော့ခင်သွယ်နှင့်တယောက်တည်းသွားတိုးမိပြန်သည်ခင်သွယ်မှာခောက်ဆောင်နဲ့နန်းဆက်တထည်အတွက်စင်ပေါ်မှာစတာလက်စားဖြစ်သည်ဖြင့်ခင်သွဲထိုင်ရန်နေရာကထပေးမှလုံမပြူကခြိတိုင်ခြိပောက်ကိုစစ်စေးရင်ထိုင်လေကိုင်းစိုကိုင်းစိုထိုင်နေကြုံမစသေးပါဘူးဒီလွန်းကိုတင်ရပါဦးမယ်ဟုလက်တည့်ရပြင်လွန်းကိုပြင်နေသေးသဖြင့်ပေါင်စိုလည်းနေရာမှာရှော့စင်ပေးလိုက်တော့လေအဖိပြင်တို့ထွက်မသွားသေးပဲစင်ကိုမိကခင်သွဲတက်တက်လက်လက်နိုင်ပုံအားစိတ်ဝင်စားစွာကြည့်နေမိသည်ခင်သွဲကမူသူ့ကိုမကြည့်ပဲဒီရကန်းစင်ပေါ်ပစားလာမိုင်းနေတာလဲရဲစားလူလူရွအလွဲ့နာစုတာလားကိုရင်စုဟုစကားခေါ်ဤမောင်စုမှာအခမ်းရခက်သွားတော့လဲခင်သွဲအားပူလို့ရပါဟဲ့ဒီစီကအေးရဟုစင်ကြေပေးဒီကိုလုံးမကမကြဟန်ပြီအော်ဟုတ်စဒါဖြင့်လဲပစားမှုချိန်ဖြုံနေတော့သွားမှာဖြင့်လဲသွားပါရောလားတော့မယ်ဒါလဲတလဲမြင်းလဲတစ်စက်ပါနီရက်ကနေဟာနဲ့တော့ဟုဆိုသည်တွင်မောင်စုသည်ခြာကနေမျက်နှာကြီးရဲပြီးအပြင်းသို့ထွက်သွား၏ညစာထမင်းစားပြီးလင်မောင်စုအိမ်မှပြောက်သွားလျာအကင်ပါသောသမီးကအော်ဒီစီမဲ့သူ့မိတ်ဆွေတယောက်ရှိတဲ့ဧည့်သည်လူနဲ့ဟုတောင်ပဲ့ရွာကအလူသွားကြထင်ပါရှင်ဟုမိဘများအားပြောထားလိုက်ရှာသည်သူကမူမောင်စုအလွန်စိတ်ဆိုးသောသည်ကိုလည်းသိ၏သူပြောသည့်အတိုင်းလည်းထန်းတပင်သို့သွားမှအတက်တွေးထား၏မောင်စုဘေးမထီရမကွာညင်တွင်ချင်းပြင်ရောက်လာပါစေနက်နက်လင်းလင်းထန်းတပင်ရွာနေရွှေဘုံကနောင်အသူခုတ်တယ်မမတိပွဲချင်းမီတေးသည်ဟုလည်းကြားရပါစေဟုတီတိုစုတောင်းနေမိရှာသည်ဤခင်သွဲမြစ်တောင်ပုတ်ခန့်နေရသောငဆိုသည်လရက်ကလေးနှင့်ကြုံ၍ထန်းတပင်သို့ရောက်နေလေပြီမြင်းကိုရွာနှင့်တပြသာသာရှိမူလက်တဲ့ချောင်းရိုးပေးထိတ်မြစ်တပင်နှင့်ထနောင်းပင်အုပ်အခွင်၌ကျိုးမြဲမြဲချီပြီးရာခင်းမှာတဲ့ယူလာခဲ့သောလူတို့နှင့်ပဲရွက်တပွေကိုပုံကျွေးရခဲ့၏ဓာတလဲနှင့်လူသက်သက်မောင်နှံတို့အိမ်သို့ရှေ့ရှုပြီးထွက်ခဲ့လေသည်လာပြီးကျော်သုံးရက်လာကလေးမထွက်မီအိမ်နောက်ဖက်ညောင်နသာပင်ကြီးအိတ်ကိုခုံမိသောမောင်စုသည်တစတစပေါင်းစားပြူသည်ကိုစောင်းလျက်အိတ်စင်ကိုအကဲခန့်နေ၏အကဲခန့်ရင်းကလူသူလေးပါးကိုကြည့်ပြီးအိမ်နောက်မြင်းဆောင်ဟောင်းကြီးအကွယ်သို့ပြေးကပ်လိုက်သည်မြင်းဆောင်ဟောင်းကြီးမှာရှေးအိမ်ကြီးကောင်းစားစဉ်ကမြင်းစိတ်30ခန့်ပင်ထားခဲ့ပေရာတောင်းနေမြောက်အလျားလိုက်တန်းနေ၏နေရာများစွာပင်ဆွေမြေကျုပ်ပဲ့နေပြီပနန်းနေအုတ်ခုံမှလည်းအင်္ဂရေကွာပြီးကြွက်တင်းဘရဘာပေါက်၍မြေချစ်စံတွေဒင်ကြံပြည့်နေ၏ဇောင်းနောက်ဖက်၌ပနက်ခုံမှမြေပြင်ထက်နှစ်တောင်သာသာမြင့်နေ၍မြေပြင်နှင့်ပနက်ခုံဆက်သည့်တစ်လျှောက်မှလည်းမြင်းဆောင်မှကြဆင်းသည့်အညင်ကြီးတို့စီးစင်းရန်ဒူးတပြုတ်စာနှက်၍တောင်စုပ်ခန့်ကျဲသောအုံမြောင်းတစဉ်ပေါက်နေ၏။မောင်စုသည်ထိုမြောင်းတစ်လျှောက်ပုတ်၍သွားပြီးတနေရာတွင်ကြာမှဇောင်းပေါ်တက်နိုင်မည်။ဇောင်းပေါ်ကမှသဘောချောင်းကိုမှီ၍အိမ်မဘက်သို့ဝင်နိုင်မည်။တခြားဝင်ပေါက်ကမရှိ။မောင်စုကက်ခဲသောစီးတန်း၌ချက်ခတ်စူးချုံတွင်စူးလေပင်တွင်ဇောင်းပင်တွင်ပိမ့်ပိတ်နေကြသည်။ဝါးတစ်ပြန်ခန့်၌ဖြောက်စိတ်ပင်ဘူးတစ်ပင်ရှိရာ၎င်းကိုအခွဲကာယူသောကောင်းမြင်ဟုတွေးထား၏။ဤချံဖြင့်ဆောင်တနေရာမှာအပေါ်သို့တက်မြင့်ပြင်ခိုက်လူတန်တဲ့တဲ့ကြာရသည်ကြာရသည်ပြင်မြောင်းနေပူချပြီးပနက်ခုံကိုကိုကျုံကန့်နေရ၏အတန်ဝေးသွားလင်းခိတာဆောင်ပြီးအပေါ်သို့ဖြတ်ခနဲလှားတက်လိုက်သည်တက်မိသောနေရာမှာအင်ရှင်များလက်ရှိမြင်းထားသည့်နေရာဖြစ်လေသည်
ဆောင်းဟောင်းမှာမလုံမလဲဖြစ်နေတော့ကြောင့်တစ်ဖက်တွင်လူခါခန့်ရိုင်းဘက်ကကာ၍ရိုင်းဘက်တွင်မြင်းစာကွက်မိသားသည်ကိုတွေ့ရ၏မြင်းကုံမှုမတွေ့ရသေးပေထိုနေရာ၌ရိုင်းကိုကန်၍အိမ်ဘက်သို့မျောနေ၏အချိန်မှလူလုံးမကွဲတကွဲအချိန်ဖြစ်တော့ကြောင့်အင်ကြီးကိုမဲမဲကြီးမြင်ရပြီးတနေရာမှပြတင်းပေါက်မှန်ကူကွက်တွင်မိအောင်လက်လက်တွေ့ရသည်မိအောင်နဲ့လည်းမှန်ကူကွက်တွင်မိမတယောက်ရဲ့ချင်းင
Makimoyehu, a deswe ne mishadi. Tokai, Ludia minzwevi, sounder win la digo, mamienbe. Soundjambo, minji de rono nino quadan jama, niama, limians or puye, witcha la yadi. Minzwe la duma, yo dear, drain the open wind de be, canal as ye do the outer, eh? Me bo down she there, down nega, bebe, you give ah. Mien tain long navy better than Benny at Tria desura, and Mamma Tabula Guayo, who Mamma Lan or the Danjama, Minswell Laduma, Mount Angora mean Pitjang the Adi, Mansori and Dago, Dingan as only be ye in the day date don't die. Tell you Mahobe, Lam you Mahobe, Nanago, Jammy the Sadre, Swim ye, Lince and Dwabima, Jammy Kebaby, Shaku, Monady. Manaudi, Mingo Tiran in Chibi. Gangbo, Zeppo, so that the lonely yin got. Drat de got, come in, young cob yahoo. Sa quite ousy though, lank and ya. Shine bet a go quiggle, gammy be, yang bet haga, boony though. Mansu, to aim yavin, meow dwabi, out to chop cane jaddy. Mansu the dake can have your dying doggo, aim my jot chummy. Mount now, me and now, but call ye, oh, saddy, aboard the chanko, mounty, mong, why ye, ye, me, ya, ye, attach you them in, jammy, the ghetto, the run, udama, ye, the lone sam, yamma, too, though, yang, better champion, chan, eat. Drat, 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 sound in my drat, ain't up got cha, ain't the hessy, me, boo, ain't you tell me, moo, pet ja, pet ja, pet, pet, maybe a nine man, the you, and you'll never pet ja, da, guan, no, pet, pet. Chinu the river Chanaimala. Mano Saga than ye dama. He can em you like the mean than it. Sound game more quiet shed than Janai. Dame yo piaque dwai. Mansodi, at that pin pipi mashuben ye ne. Mimpia jadi madi. Count a pipi more ye tali doka. Sound deadry. Mano machido manti yadi. Sound and I kita ye sound navy ma. A pinto limians are treasure. Mibo beto pie gulady. Sound in mibo. Warabian can quire. Mounting ye yedrin. Mibo tian ni nai. Mibo de ma trala do tiaune. Lee hem me out. Gammy dwaddy. Lujin. Gammy be ma. Todu go the deep you mea. Can aliozwa. La galuma. Ledrin. Down the rango. Banamine. Wait to a kaip chito chow to a. The deep you be me hem a dube. To lose our window, ma, ye king and now, although mean tame me pit dandy, who mean tame means our jabby, piantra la di tea, me voting and go get you a sound lady. Majami mean tame, download gang you a trella di go to yaddy. Mansu shaded emma, meaning ya you a dango being cardwire, chapin sandy, get me with me. To look at me hammer do, mean tame a more dadwama, now gang madimada, cat quack quack like do I eat. Tell ya memory do mansu di. Dago lay ye, the yoganga, puinido, the gabangma ain't drindo, pinions are way lady. Ain't tedry, a pin tabby, mounted, ain't a near male, me ya, nang and me yaddy, to me ama, a door, a lamb way ready. Mouso we meet on niama, ain't let these on pee, meet a rime ya, tomatabby, a being at a young lady that gawa ma winnie eat. She do said doya, don't lay land on me limb, pibin yin yin name up him me. Jandry ma sui yue jenny bi hu the deep yu mi no di. Ainde yang li mi mang su di. Trama uzo, yakin mangu grandma miya miya di kanku man yue sha di. A kan tong li gan, dao sign pui ta li ya, mang su ma. Ta kan wi mi vi, ta kan do bian le yang ni. Kita do, winga ba le ni yin ting pio ni mi di dwe, chui su gane twa sa piu mi yi. She do da dao da da miya te po mami. Chi lan le yin ma lan ye ao. Cha dang bo de mua ni, cha ka yue sui ni di go tati piu mi ni ya, a tu giru ta ma pito mi hu, yao ya nai dong ya bi, wei ya go kita saang chi di. Mie long jen da ya ma, a kentakan taong sui ma,
Mila miao de zingo tatui. Mila dang sambi pony, choning gayama, laya pet a chu laundry. Mia minjang yagli lini do, the gabo de champion doja, a big lini ba tobi, tom seedazi, the gayuan the chanjama, a twinto, a ta chow chi e. A twin line came out to go chop a yu, Pia will be unity go mia li mia jin, a candrain I came out a pin. Neither be my shady, whom so ye nine, to car there, to go long doing you when I be ma, to gargo, nyenta so pian sailia, Johnny Gapiga, at that you mamma jet, yin the don't don't call yet, do ye name me. Kimo di, Katinji, Kawinji, don't jump out, nea yo can, did thus winning leap or night, see me when the quet tuniga, the bep you to take up a cold wind, dearly, pia I own puny. Mansu tama, Kimo then go majani. Job in Pomong Lee Guda Mien Niadi. Mansu di, Chong Chong Lee Wee Uchani do Kimongo, Dimasong Lima Pi Mabili, Tu Yingwin Jadu Jagong Dwee, Puita Lighting Dole, Vietnam Capeda, Dwee B. Sao Chi Nimirodi. Now the bangles are let December Piparashi, Jesu Tamarashi, Jama Tutava.